မင်္ဂလာပါခင်ဗျာကျွန်တော် Hacktalizer team ကတူရပါကျွန်တော်ဒီနေ့မှာတော့ဒီလွန်ခဲ့တဲ့9နဲ့6နှစ်လောက်ကပေါ့နော်ဒီ9နဲ့6နဲ့9နှစ်လောက်ရှိမှာ2016လောက်ကဒီ Snowden ကဒီ voice သတင်းဌာနနဲ့သူဟို interview ပုံစံမျိုးပေါ့နော်ဗီဒီယိုလေးတစ်ခုသူလုပ်ထားတယ်ဆိုတော့ voice သတင်းဌာနတင်တာပေါ့နော်ဆိုတော့အဲ့ဒီ interview မှာဒီကျွန်တော်တို့အခုလက်ရှိသုံးနေတဲ့ phone တွေကျွန်တော်တို့သုံးနေတဲ့ device တွေအဲ့ device တွေကိုဒီအစိုးရအဖွဲ့တွေပေါ့နော် American အစိုးရအပါအဝင်ကမ္ဘာပေါ်မှာရှိတဲ့အစိုးရအသီးသီးနောက်တခြားဒီ spyware တွေဘာတွေအသုံးပြုတတ်တဲ့သူတွေအဲ့လိုလူတွေကဘယ်လိုမျိုးကျွန်တော်တို့ဖုန်းတွေကိုထောက်လှမ်းလို့ရလဲကျွန်တော်တို့ data တွေကိုဘယ်လိုမျိုးကြားထဲကဖြတ်ယူလို့ရလဲနောက်ကျွန်တော်တို့ရဲ့ data တွေကဘယ်လိုမျိုးဘယ်လောက်ထိလုံခြုံလဲဘယ်လောက်ထိမလုံခြုံလဲဆိုတာနဲ့ပတ်သက်ပြီးတော့သူ့ရဲ့ interview ပေါ့နော်သူကိုယ်တိုင်ပြောတဲ့ interview လေးကျွန်တော်တွေ့တယ်ဒီ interview လေးကကောင်းလဲကောင်းတာဖြစ်တဲ့အတွက်ကျွန်တော်ဒီ interview လေးကိုဒီ reaction ပုံစံမျိုးနဲ့ကျွန်တော်နည်းနည်းဒီမှာဒီ interview မကြည့်ရသေးတဲ့လူတွေရောကြည့်ပြီးတော့နည်းနည်းသဘောမပေါက်တဲ့လူတွေရောနားလည်သွားအောင်ကျွန်တော်နည်းနည်းရှင်းပြပေးပါမယ်ဆိုတော့ကျွန်တော်ဒီ interview ကမိနစ်30လောက်ကြာတယ်ကျွန်တော်အဲ့တော့တချို့အပိုင်းတွေကိုကျွန်တော်ဖြတ်လိုက်တယ်နည်းနည်းပဲကျွန်တော်အဓိကအပိုင်းလောက်ပဲကျွန်တော်နည်းနည်းပြောပြပေးသွားမယ်ပေါ့နော်ဆိုတော့ဒါကတော့အခုသူအဲ့ချိန်တုန်းကသူကအဲ့ဒီအချိန်တုန်းကသူရုရှားကိုထွက်ပြေးသွားတယ်ပေါ့နော်2013လောက်ကတည်းကပေါ့နော်ဆိုတော့ဒီက2016ဆိုတော့သူကအဲ့ဒီအချိန်မှာရုရှားမှာပဲရှိနေတယ်ဆိုတော့ဒီ voice သတင်းဌာနဒီသတင်းတော့သူ့ရုရှားမှာတွားတွေ့တာပေါ့နော်ရုရှားဟိုတယ်မှာ So NSA, CIA, FBI, can they get into my phone? Yes. So ပထမဆုံးသူမေးတာပေါ့နော်ဒီထောက်လိုင်းအဖွဲ့အစည်းတွေဖြစ်တဲ့ NSA တို့ CIA တို့ဒီ FBI တို့ကအကယ်၍ကိုယ့်ဖုန်းကျွန်တော်တို့အခုလက်ရှိသုံးနေတဲ့ဖုန်းကျွန်တော်တို့ဘာတွေသုံးနေလဲဘာ data တွေရှိလဲဆိုတော့သူတို့ဝင်ကြည့်မယ်ဆိုဝင်ကြည့်လို့ရတာဆိုပြီး Snowden ကိုမေးတော့ Snowden ကဒါ yes လို့ဖြေတယ်ပေါ့နော် Yes. Can they get into my laptop? Absolutely. သူတို့ laptop တွေကဝင်နိုင်လားဆို laptop တွေကလည်းဝင်နိုင်တယ် Anything as long as they can dedicate people, money and time to the target, they can get in. ဒီမှာပြောတာအကယ်၍ဒါဒီအခုနထောက်လိုင်းအဖွဲ့အစည်းတွေပေါ့နော်အဲ့လိုအဖွဲ့အစည်းတွေကသူတို့ design မှန်နဲ့လူတွေအရင်းမြစ်တွေပေါ့နော်ပတ်စံတွေပါတယ်တုံးပြီးကိုယ်တွေကိုထောက်လန်းမယ်ဆိုကိုယ်တွေဘယ်လောက်ပဲ secure ရှိသူတို့ဝင်နိုင်တယ်ပေါ့နော်ဆိုတော့သူကအဲ့ဒါကိုပြောပါတယ်ဒီမှာ Snowden နဲ့ပတ်သက်ပြီးကျွန်တော်နည်းနည်းပြောချင်တယ်ပေါ့နော်ပထမကျွန်တော်ပြောဖို့မေ့သွားတယ်အစမှာ Snowden နဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုတွေကြည့်တဲ့လူတွေကတော့သိလိမ့်မယ်ပေါ့နော်ဒါ Snowden ဆိုတာဒီ CIA တို့ NSA တို့အဲ့လိုထောက်လိုင်းအဖွဲ့အစည်းအကြီးတွေမှာအလုပ်လုပ်ခဲ့တယ်လို့ဒါပေမဲ့ तू ကဒီ2013မှာအဲ့ထောက်လိုင်းအဖွဲ့အစည်းတွေဘယ်လိုအလုပ်လုပ်လဲဆိုတော့ကဘာကိုချပြလိုက်တဲ့အပေါ်မှာဒါ तू က American ရဲ့အလိုရှိဆုံးရာဇဝတ်တာဖြစ်သွားတယ်ပေါ့နော်အခု तू ကအဲ့တုန်းက तू ကဒီ Hong Kong ကနေ तूတခြားဒီ Latin America နိုင်ငံတစ်ခုကိုသွားဖို့မအောင်မြင်လို့သူရုရှားကိုမမျှော်လင့်မဲ့သူရောက်သွားတယ်ပေါ့နော်အခုထိသူရုရှားမှာတောင်းတင်နေတယ်သူထွက်လို့လည်းမရဘူးပေါ့နော်သူ့ရဲ့ဟို American နိုင်ငံသားကိုလည်း American ဘက်အယုံသိမ်းထားတယ်လို့ပြောတယ်ပေါ့နော်ဟုတ် What kind of information can they get from my phone, for example? ဒါတင်းတော့မေးတာအကယ်၍သူတို့ဟိုကိုဖုန်းရသွားပြီကျွန်တော်တို့သုံးနေတဲ့ဖုန်းရသွားပြီဆိုသူတို့ဘယ်လို information တွေထုတ်နိုင်လဲပေါ့နော် Everything in your contacts list, every SMS message that you use, every place that's ever been, where the phone is physically located, even if you've got GPS disabled because they can see which wireless access points are near you, every part of a private life today is found on someone's phone. We used to say a man's home is his castle. Today, a man's phone is his castle. So ဒီမှာဟိုဟာဒီသတင်းတော်မေးတာပေါ့နော်ဘာ information တွေရသွားလဲရနိုင်လဲပေါ့နော်အဲ့မှာဒီ Snowden ပြန်ဖြေတာအကုန်လုံးပေါ့နော်ကျွန်တော်သုံးတဲ့ SMS တွေကျွန်တော်တို့သုံးတဲ့ phone call တွေကျွန်တော်တို့ရဲ့ဘယ်နေရာတွေမှာရှိလဲကျွန်တော်တို့ GPS ပိတ်ထားရင်တော့သူတို့ရနိုင်တယ်ပြောတယ်ပေါ့ The question is why don't more people care? Because we've gone from Cold War pre 9/11 to effectively a police state that's watching your every move and everyone went why? So ဒီလောက်ပေါ့နော်ကျွန်တော်တို့ဖုန်းတွေကိုထောက်လန်းလို့ရတယ်ကျွန်တော်တို့ရဲ့ဖုန်းထဲမှာသုံးနေတဲ့ data တွေကိုအဲ့လိုအလွယ်လေးအချိန်မရွေးပြန်ယူလို့ရတာလူတွေကဘာကြောင့်အဲ့လောက်ဟိုဂယုမဆိုင်လဲပေါ့နော်အဲ့လောက်အလေးမထားလဲပေါ့နော်အဲ့လိုသူကမေးတာအဲ့တော့အခု Snowden ပြန်ဖြေလိုက် Part of it is the fact that it happened invisibly. If a politician had said we want to watch everybody in the country, people would have been up in arms about it.
ဆိုတော့အဓိကဘာကြောင့်လူတွေသတိမထားမိလဲဆိုဒီလိုဒီထောက်လိုင်းရဲ့ကိစ္စတွေအားလုံးကကျွန်တော်တို့ visible မဖြစ်ဘူးမမြင်ရဘူးပေါ့နော်မမြင်ရတဲ့ဒီနီးပညာပိုင်းဆိုင်ရာတွေကနေပဲသူအလုပ်သွားတာဖြစ်တဲ့အတွက် In the wake of September 11th, the Vice President of the United States, Dick Cheney, and his personal lawyer, David Addington, the culture, services, and the systems that surround you invisibly every day, when you left your house, with the light in, is the same thing that's produced when a private investigator follows you around all day. They can't sit close enough to you in every cafe to hear every... So ဒါကသူဒီမှာအခုအရင်ခေတ်ကပေါ့နော်ကျွန်တော်တို့ထောက်လန်းမယ်ဆိုလို့ရှိရင်ဒီဘသူကပဲဖြစ်ဖြစ်ကျွန်တော်တို့ထောက်လန်းရင်သူကစုံတော့လွတ်ရတယ်ကျွန်တော်တို့လက်ဖေးတိုင်းတိုင်းဒီစုံတော့လိုက်ထိုင်နေပေါ့ဗျာ Word you're saying, but they can be close enough to know when you left your house, what the license plate of the car you were driving with, where you went, who you sat with, how long you were there, when you left, where you went after that. That's metadata. ဆိုတော့အရင်တော့အဲ့လိုထောက်လန်းရေးပေါ့နော်စုံနောက်တယောက်လွတ်ပြီးကျွန်တော်တို့ထောက်လန်းကန်တယ်ကျွန်တော်တို့ဘယ်ကားနံပါတ်စီးလဲကျွန်တော်တို့အိမ်ကဘယ်ချိန်သွားလဲကျွန်တော်တို့ဘယ်သူနဲ့တွေ့လဲဘယ်လက်ဖေးဆိုင်မှာထိုင်လဲအဲ့လိုကိစ္စတွေကိုကျွန်တော်တို့ထောက်လန်းရင်သူထောက်လန်းတယောက်လွတ်ရတယ်ဒီထောက်လန်းအဖွဲ့အစည်းတွေကအဲ့လိုမျိုးအခုနကျွန်တော်အိမ်ကဘယ်ချိန်ထွက်သွားလဲဘယ်ကားနံပါတ်စီးလဲဘယ်မှာထိုင်လဲဘယ်လက်ဖေးဆိုင်ထိုင်လဲဘယ်လောက်ကြာထိုင်လဲအဲ့လိုမျိုး data တွေကိုသူ metadata လို့ခေါ်တယ် Now, all of this metadata, it turns out, is actually remarkably easy to get at. In fact, ဒီနီးပညာခေတ်မှာကျတော့ကျွန်တော်တို့ဖုန်းကိုသူတို့ hack လုပ်လိုက်ပြီဆိုတာနဲ့အဲ့ဒီအခုန metadata တွေကသူတို့ရပါတယ်သူတို့စုံနောက်တယောက်မလို့တော့ဘူးပေါ့ဗျာကျွန်တော်တို့ထောင်လန်းမှု you don't even have to hack the phone at all. All you need is technology that is ready. နောက်တစ်ခုကဒီမှာဒီဖုန်းတွေကိုနောက်တနည်းပေါ့နော်ကျွန်တော်တို့ဖုန်းတွေကို direct hack မလုပ်ဘဲနဲ့နောက်တနည်းကျွန်တော်တို့ဖုန်းကျွန်တော်တို့သုံးတဲ့ data တွေကိုရတဲ့နီးတလန်းပေါ့နီးလန်းတစ်ခုပေါ့နော်အဲ့ဒါကိုသူပြောပြလိုက် readily available called an IMSI catcher ဆိုတော့ဒီ device တစ်ခုပေါ့နော်ဒီ device နာမည်က IMSI capture လို့ခေါ်တယ်နော်ဒါကတော့အခုဒီ 4G 3G ဒီဟို telco တွေမှာအလုပ်လုပ်ဖူးတဲ့လူတွေဆိုရင်ဒီ device ကိုတီးလိုက်မယ်ပေါ့နော် that can intercept your phone's metadata remotely. Every phone has what's called an IMSI. The phone တိုင်းမှာကျွန်တော်တို့က IMSI လို့ပါတယ် IMSI ဆိုတဲ့ဟာပါတယ်ပေါ့နော် which is actually for the SIM card. That's your subscriber information. ဒါဒီ SIM card ထဲမှာပါတာပေါ့နော်ကျွန်တော် SIM card ဝယ်တယ်ဒီ SIM card ထဲမှာကျွန်တော်တို့ရဲ့ subscriber information ကျွန်တော်တို့ရဲ့ phone number တို့ပါ What your name is, what your phone number. ကျွန်တော်တို့ phone number ပါ ပါ All of our devices as they travel throughout the day are constant. ဆိုတော့အဲ့ဒီကျွန်တော်တို့ဒီ SIM card ထဲမှာပါတဲ့ information နဲ့ SIM card ကဒီ mobile handset ကိုသုံးပြီးတော့ကျွန်တော် cell tower phone tower တွေကို tower တိုင်းတွေကိုကျွန်တော်တို့ကသွားပြီးဆက်တွဲတယ်ပေါ့ဗျာဒါကျွန်တော်တို့နေ့စဉ်ဟိုဘယ်လိုပြောမလဲနေ့တိုင်းနေ့တူပါတုံးနေတာပုံစံမျိုးပေါ့နော် Sort of this radio orchestra. IMSI catchers masquerade as the legitimate cell phone tower. So when you're saying, "Hey, cell phone tower, can you hear me?" ဆိုတော့ကျွန်တော်တို့ကဒီမှာဒီသူပြထားတယ်ပဲကျွန်တော်တို့ကတာမန်အခြေအနေတာမန်မှာဆိုရင်ကျွန်တော်တို့ဖုန်းက cell phone tower ကိုရှာပြီးတော့စကားပြောတယ်ပေါ့နော်ဒါပေမဲ့အခုန IMSI capture ဆိုတာဘာလဲဆိုတော့အခုနကျွန်တော်တို့ဒီအခုနသူဒေါ်လာ3000ကျော်တန်ပေါ့နော်ဝယ်လို့ရတဲ့ device ဒီ device ကဘာလဲဆိုဒီ device online ပြီဆိုတော့ तू က cell phone tower တကယ်တော့အလုပ်လုပ်တယ် cell phone tower အသေးစားလေးပေါ့ဗျာအဲ့တော့ तू ကဒီ cell phone tower ရဲ့ signal ထက်ပိုကျယ်တဲ့ signal ကိုကျွန်တော်တို့ဖုန်းကိုပို့တော့ကျွန်တော်တို့ဖုန်းကဘာထင်သွားလဲဆိုတော့တကယ် cell phone tower အစစ်ကဒီ IMSI capture ကိုလို့ထင်သွားတယ်ဒီ phone tower ကြီးကအစစ်မဟုတ်တော့ဘူးဆိုပြီးတော့ထင်သွားတယ်အဲ့တော့ကျွန်တော်တို့ဖုန်းက data ပို့တယ် phone call တခုပြောမယ်ဆို data ပို့ရင်ဒီ IMSI capture ကိုပဲပို့တော့တယ်အဲ့မှာမှ IMSI capture ဂျားတဲ့ data တွေအားလုံးဖြတ်ယူပြီးတော့ပြန်ပြီးတော့ phone tower ကိုပို့ပေးတယ်အလဲမှာဂျားလူအဖြစ်သူက data တွေအားလုံးနှိုက်ယူတာပေါ့ဗျာ Instead, a man in the middle, somebody with an IMSI catcher in the trunk of their car, in a briefcase, in their office, has it send a louder signal back to you than the cell phone tower and say, I'm the cell phone tower. Now this sounds pretty complex. How hard? ဆိုတော့အခုနဟို तू ကအလဲလူအနေနဲ့ပေါ့နော်အခုန IMSI capture အလဲ device အနေနဲ့ तू ကလုပ်ပြီးတော့ तू ကဖုန်းကို twist လုပ်လိုက်တယ်အဲ့တော့ကျွန်တော်တို့ဖုန်းက data ပို့ရင်တကယ် cell tower မပို့တော့ဘဲနဲ့အခုန IMSI capture ကိုပို့တယ်အဲ့တော့ဒီမှာသတင်းတောင်မေးတာကြတော့ဟုတ်ပြီဒီ IMSI capture ရဖို့ဘယ်လောက်ခက်လဲပေါ့နော်ဒီ IMSI capture ကိုဘယ်ကနေယူနိုင်လဲဘယ်ကနေရနိုင်မလဲပေါ့နော် Hard is it to make or buy an IMSI catcher?
It's incredibly easy. You buy these things off the shelf. Every police department in the United States seems to be buying these things nowadays. So the MZ capture တွေကတကယ်တော့အပြင်မှာဝယ်ရတာလွယ်တယ်အခုနသူပြထားတဲ့ online shopping မှာဆိုဒါ$3000လောက်ပဲရှိတယ်$3000လောက်ရင်းပြီးတာနဲ့$3000နဲ့$4000ကြာရင်းပြီးတာနဲ့ကျွန်တော်တို့ဖုန်းတွေကို hack လုပ်လို့ရပြီပေါ့ဗျာလွယ်ပြောရရင်ဒီ sniffing ကြားထဲမှာဟိုကြားဖြတ်ပြီး MITM attack ပေါ့နော် man in the middle attack တွေပါလုပ်လို့ရပြီ Now the use of MZ ဆိုတော့ဒီမှာဒီ MZ capture ကိုဒီမှာ catchers by police recently caused international headlines when a newspaper in Norway attempted to track the amount of MZ catchers in Oslo and actually found so many that they questioned if their tracker was working properly. ဆိုတော့ဒီမှာ Norway နိုင်ငံ Oslo မြို့မှာဆိုလို့ရှိရင်ဒီနီးပညာတင်းချက်လက်နဲ့လုံခြုံရေးကိုပတ်သက်ပြီးတော့လုပ်တဲ့ဒီအဖွဲ့အစည်းတစ်ခုကပြန်ပြီးလိုက်တာ trace လိုက်တော့ MZ capture တဲ့အဲ့တစ်မျိုးနယ်လုံးမှာပြန့်တယ်ပေါ့နော် After hiring a cybersecurity firm, they discovered that not only were they indeed correct, but that these devices were actually being used to spy on their own government facilities. In 5 အဲ့မှာသူကဒီ places in Oslo, the measurement was so serious that I could say with a high probability that there was MZ catchers. The most clear signs was in the area of the Prime Minister's office and of the Ministry of Defense. We also got alerts up in the embassies area and in front of the parliament. And while the ဆိုတော့ဒီမှာသူပြောတာအခုန MZ capture တွေကိုဒီ Norway နိုင်ငံ Oslo မှာပြန့်နေတာကိုဒီနီးပညာကုမ္ပဏီတစ်ခုကတာဝန်ယူပြီးတော့ဗောနော် journal ဟို newspaper တစ်ခုနဲ့ပေါင်းပြီးပြန်ရှာတော့ MZ capture တွေဘယ်နားမှာရှိလဲဆိုပြီးပြန်ကြည့်တော့သူက embassy တွေနားသူတို့ government အဖွဲ့ government ရုံးတွေနားမှာသူတို့ government ကိုသူတို့ပြန်ထောက်လန်းနေတယ်နောက်တခြားတော့ embassy တွေရှိတယ်ဗျာတန်ယုံတွေရှိတဲ့ဟိုမှာ American တန်ယုံတို့ဘာလို့နားမှာလဲအဲ့ဒီဥစ္စာတွေချတာတယ်တဘောကဒီ American တန်ယုံတို့ဘာလို့ကဥစ္စာတွေကိုလည်းထောက်လန်းနေတဲ့လူတွေရှိတာပေါ့နော်ဆိုတော့ဒီလို Norway နိုင်ငံဒီ Oslo မြို့မှာကိုယ်တိုင်အများကြီးတွေ့ရတယ်ပေါ့ဦးနာ MZ capture တွေ police initially denied using MZ catchers extensively, in the face of overwhelming evidence, they were eventually forced to admit it. The police stated that we are using MZ catcher at minimum once a week. So ဒီမှာရဲဌာနကလည်းအဲ့ MZ capture တွေသုံးတယ်ပေါ့နော် Norway မှာ And that was the first time ever that the police had gone out and stated how often they were using these kinds of equipment. In all the areas that we detected signals, thousands of people are strolling by every day. So I think that's some of the problem with these kinds of technology, because you're looking for one number, but you're in the same phase, you're collecting hundreds of numbers. Now this technology is being used by police forces all over the world. In fact, in New York City alone, MZ catchers have been used more than 1,000 times by police since 2008. So ဒါဒီ American မှာရှိတဲ့ဒီ New York မြို့မှာဆိုလဲ2008ခုနှစ်မှာလဲMZ capture အကြိမ်1000လောက်ရဲတွေတုံးခဲ့တယ်ပေါ့နော်တခြားသူတွေကိုထောက်လန်းမှု And that's just the tip of the iceberg, as they're now being used all around us. So ဒီ MZ capture ဒီလိုလေးပဲ device တွေပဲဟိုလူကြီးကျယ်မဟုတ်ကျွန်တော်တို့ဒီကြောဖို့လွယ်ကြီးတို့တခြားအိတ်တွေမှာထည့်သွားလို့ရတယ်ပေါ့နော် All the time. There's a joint CIA-NSA program called, appropriately enough, Shenanigans. Shenanigans. So now ဒီမှာသူကပြောတာဒီ CIA နဲ့ NSA နဲ့ပေါင်းပြီးတော့ဒီ Shenanigans ဆိုတဲ့project တစ်ခုပေါ့နော် program တစ်ခုသူတို့လုပ်တယ်ပေါ့နော် was a project to mount on airplanes an MZ catcher and fly it around the city. They can tell when you've traveled, they can tell when you move, and this all happens without ဆိုတော့ဒီအဲ့မှာသူပြောတာဒီအခုနကသူ MZ capture ကိုဟို Shenanigans ဆိုတဲ့ program ဘာလုပ်လဲဆိုတော့ link ပေါ်မှာတက်ပြီးတွားတယ် link ပေါ်မှာအဲ့ဒီထောက်လိုင်း device ကိုတက်လိုက်တယ်တက်ပြီးတော့အဲ့ link နဲ့ပြန်နေတာပေါ့နော်မျိုးပေါ်မှာပြန်ပြီးတော့ထောက်လန်းတာပေါ့ out warrants. Right. So ဒီဥစ္စာတွေဒီဥစ္စာတွေလောက်တာဟို warrant တွေပါမပါဘဲနဲ့ဗျာလောက်တယ်ပေါ့နော်ဒီမှာအဲ့လိုတော့ Snowden ပြောတယ် Shenanigans was happening in Yemen. That's where it was being tested. And you go, well, look, this is being used to aim missiles at terrorists. I'm okay with that. But these programs have a disturbing frequency, a tendency to move from war front to home front. Right. And within 6 months of Shenanigans being reported, the Wall Street Journal reported that the same technology was now being used domestically inside the United States.
The FBI has a specific aviation unit that's flying around cities. So ဒါပထမသူတို့ကဒီစစ်ဖြစ်တဲ့နေရာတွေမှာပဲသုံးဖို့လုပ်ထားပေမဲ့အခုတော့တကယ်တော့သူတို့ဟိုပြည်တွင်းမှာပါသုံးနေတယ်ပေါ့နော် American နိုင်ငံတွင်းမှာ And frequently they're monitoring protesters rather than violent criminals. The Black Lives Matter protests in Baltimore, the FBI was flying surveillance over the protesters. Now this has been So ဒီအဲ့လိုမျိုးဆန္ဒပြပွဲတွေပါဖြစ်လို့ရှိရင်လည်းအဲ့ဆန္ဒပြပွဲတွေမှာဆန္ဒလာပြတဲ့လူတွေသုံးတဲ့ဖုန်းတွေကိုထောက်လန်းဖို့လေဒီလို FBI တို့ဘာလို့အဲ့လိုမျိုးဒီလင်းပေါ်မှာအခုန MC capture တွေပါတက်ပြီးတော့ပတ်မျိုးပတ်မောင်းပြီးတော့သူတို့ထောက်လန်းတာပေါ့ cause for alarm because modern surveillance technologies are already being used by oppressive regimes to suppress government opposition. Since 2011, Bahrain has witnessed some of the largest protests in its history. There are thousands of protesters taking to the streets who are demanding more democratic reforms and a change in regime. Alaa Shahabi is a Bahraini activist who found herself the target of government surveillance. In 2012, I was briefly arrested. ဒါကြတော့ဒါဘာဟရိန်းမှာဘာဟရိန်းဆိုတဲ့နိုင်ငံမှာဖြစ်တဲ့အကြောင်းသူပြောပြတာပေါ့နော်ဆိုတော့ဒီထောက်လိုင်းနီးပညာတွေကိုဒီပေါ့နော်ဒီအစိုးရအဖွဲ့အစည်းတွေအစိုးရတွေကသူတို့ကဒီဟိုမှာ criminal တွေရာဇဝတ်မှုကျူးလွန်တဲ့လူတွေကိုဖမ်းဆီးတဲ့နေရာမှာအသုံးချရမယ်အစားတကယ်လူကောင်းတွေကိုပြန်ထောက်လန်းဖို့ activist တွေကိုပြန်ထောက်လန်းဖို့သူတို့သုံးနေတယ်ပေါ့နော်အဲ့ဒီအကြောင်းသူဒီမှာပြောနေတာဒါကတော့ဒီ Bahrain က activist ကသူပြန်ပြောပြတာပေါ့နော်သူဘယ်လိုဖြစ်ခဲ့လဲဆိုတာ Immediately after I was released, I received a string of ဒါဒီ2012မှာသူကအဲ့ဒီအခုနအမျိုးသမီးဒီ activist ကသူဖမ်းခံရတယ်ဖမ်းခံရပြီးတော့သူပြန်လွတ်လာတယ်ပေါ့နော်လွတ်လာတဲ့အချိန်မှာပဲသူ့ရှိကိုသူ့ email တွေကိုသူ email inbox တွေကိုပေါ့နော် email တစ်စောင်ရောက်လာတယ်ပေါ့အဲ့မှာ attachment တစ်ခုပါတယ် that were very suspicious to me. I suspect ဆိုတော့ email 4-5 ဆောင်လောက်ရောက်လာတစ်စောင်လည်းမဟုတ်ဘူးတဲ့ဆိုတော့အဲ့ဒီမှာattachment တွေပါတယ် email ထဲမှာပေါ့နော် attach file တွေပါတယ် that this was a cyber attack, so I immediately ဆိုတော့သူတန်နေရဖြစ်သွားတယ်ဒီလို email တွေကဘာကြောင့်ဝင်နေတာလဲပေါ့ဆိုတော့ဒီ email တွေကိုသူကသူ့တငယ်ချင်းကိုပို့လိုက်တယ်ပေါ့နော်သူ့တငယ်ချင်းကကျတော့ဒီ security researcher ပေါ့နော်သတင်းအချက်အလက်နဲ့လုံခြုံရေးနီးပညာသမားပေါ့နော်ဆိုတော့ My colleague Morgan at Citizen Lab, it actually turned out that this spyware was produced and operated by a British-German company called Fisher. ဆိုတော့ဒီအဲ့ဒီအခုနနီးပညာသမားဒီသတင်းချက်လက်နဲ့လုံခြုံရေးကျွမ်းကျင်တဲ့ပညာရှင်စီကိုအဲ့အခုနအမျိုးသမီးကသူ့ရှိလာတဲ့ phishing email တွေ attachment တွေပါတဲ့ email တွေကိုပို့လိုက်တော့ဒီနီးပညာသမားဘာဖော်ထုတ်ပေးလဲဆိုဒါ Fisher ဆိုတဲ့ဒီ British German ပေါ့နော် spyware company တခုရဲ့ hacking software ဖြစ်နေတယ်အဲ့ဒါတွေ This is a company that specializes in producing hacking software and it claims that it sells them to government regimes, so that immediately fitted with my suspicion that this ဆိုတော့အဲ့ဒီ company ကအဲ့လိုမျိုးထောက်လိုင်း software တွေကိုလုပ်ပြီးတော့ဒီကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့အစိုးရအဖွဲ့အစည်းတွေကိုရောင်းတာပေါ့ဗျာ is the Bahraini regime. The spyware is capable of switching your ဆိုတော့ဒီအမျိုးသမီးက Bahrain မှာရှိတဲ့တက်ကြွလှုပ်ရှားသူဆိုတော့သူတည်သွားပြီသူ့ကိုဒီ Bahrain အစိုးရထောက်လန်းနေပြီဆိုတာပေါ့နော် microphone on your camera. It's capable of logging every single thing that you type. There are a handful of ဆိုတော့အဲ့လိုမျိုး spyware တွေအဲ့လိုမျိုး attachment တွေကိုကိုရီးယားသွားဖွင့်လိုက်မယ်ဆိုတော့ဘာဖြစ်သွားမလဲဆိုတော့ခုနကိုဖုန်းကို laptop မှာရှိတဲ့အတန်တွေကိုတို့နားထောင်လို့ရမယ်ကင်မရာတွေကိုဖွင့်ပြီးတပ်ပုံရိုက်လို့ရမယ်ပေါ့နော်အဲ့လိုမျိုးအထိ capable ဖြစ်တဲ့စွမ်းဆောင်ရည်ရှိတဲ့ spyware တွေပေါ့ဗျာ companies in Europe that are openly marketing, promoting and selling these tools in arms exhibitions in European capitals. They are not being used in the name of tackling terrorism. They are being used to keep these regimes in place and in power. Now to see ဆိုတော့ဒီလိုမျိုး spyware တွေကိုဒီလိုလက်နက်ပြပွဲတွေပါတယ်ဥရောပမှာအချင်းပါလေးရှိတဲ့လက်နက်ပြပွဲတို့ဘာလို့မှသူတို့ရောင်းနေပေါ့နော်ပေါ်ပေါ်တင်နေမဲပေါ့နော်ဘလို့ခိုးကြောင်ခိုးပဲရောင်းတာမျိုးမဟုတ်ပဲနဲ့ပေါ်ပေါ်တင်နေအောင်ရောင်းနေဘယ်သူမှဆိုလဲဝယ်လို့ရတဲ့ပုံစံမျိုးပေါ့ exactly what type of information a hacked phone can yield. We contacted the same hacker who uncovered the Bahraini scandal
and asked him to hack one of our own reporters. So တော့အခုနဒီ Bahrain မှာဖြစ်တဲ့ကိစ္စတွေကိုပေါ်ထုတ်ပေးတဲ့ဒီနည်းပညာကျွမ်းကျင်တဲ့ပညာရှင်တယောက်ကိုဒီ voice ကဆက်သွယ်ပြီးတော့သူတို့ journalist တယောက်ပေါ့နော် Pakistan မှာအခုရောက်နေတယ်ဆိုတော့ using the same type of software that targeted Allah Shahabis. We were able to completely commandeer Ben's phone. So ဒီ Pakistan မှာရောက်နေတဲ့သူတို့ရဲ့ journalist တယောက်ဖုန်းကို hack လုပ်မယ်ပေါ့နော်အခုနဒီ Bahrain အစိုးရတုံးတဲ့နည်းပညာအတိုင်းတဖုံစံနဲ့ပေါ့နော် He never knew it. spyware ကိုတုံးပြီးတော့ So Ben was in Pakistan doing a shoot on polio. So you hacked his phone and you figured out who he called. Right, and so I mean, what we've got here is I can see, you know, who he's calling and when he called them and how long the calls were. We can actually record his calls. Wow. Let's have a listen to them. It was arranged. So ဒါကြတော့ဒါဒီအခုနဒီနည်းပညာကျွမ်းကျင်တဲ့ပညာရှင်ကပြန်ပြတာပေါ့နော်ခုန spyware တွေထောက်လှမ်း software တွေကကိုယ့်ဖုန်းထဲကအတန်အောင်ပါဘယ်လိုနားထောင်လို့ရလဲဆိုပြီးတော့ Where we were 2 days ago, I think someone pulled up in a tuk-tuk and there was a bomb on the tuk-tuk and it went off and I think killed a doctor and maybe someone else. It was targeting the police there. This will also keep a list of Ben's web browsing history. Now အဲ့မှာဒီဘယ် website တွေကြည့်ခဲ့လဲဖုန်းထဲမှာအဲ့ဒါကိုလည်းသိနိုင် And so, for instance, you can see here he's Google searching for BBC. You can see news articles that he's writing, checking his Twitter. It's sort of like reading someone's mind because you can sort of see what they're thinking while they're on the internet. So we've been location tracking Ben. You can even get it to animate, and so it will show where Ben. Now to ဘယ်တွေဘယ်လိုတွေတွားခဲ့လဲပေါ့နော် iPhone ကိုကင်ပြီးတော့အဲ့ဒါအစားကြည့်လို့ရ It is at various times. You can see him traveling around the city there, and you can tell exactly where he is, which is obviously, in terms of keeping tabs on someone, a highly desirable thing. Think about anything that the phone can do, right? Like once you've actually installed this malicious software on the phone, then it's simply a matter of activating the phone's capability. So the spyware ကိုဖုန်းတစ်လုံးထဲမှာထည့်လိုက်ပြီးဆိုတော့ iPhone ကိုကအဝေးကနေကိုလိုချင်တဲ့ပုံစံအတိုင်းထိန်းချုပ်လို့ရပါပါเนาะ So I mean the phone has a camera, right? Well, now we can turn on the camera. ဆိုတော့အဝေးကနေ phone selfie camera ကိုလည်းလှမ်းရိုက်လိုက်လို့ရတယ်အခုဒီမှာသူရိုက်ပြထားတဲ့အတိုင်းပဲပေါ့ What are these ambient recordings? Yeah, so the ambient recording is kind of the invisible microphone, the real sort of spy stuff. So many hours, sometimes go for days also. Recording ကိုဖွင့်ပြီးတော့လည်း record အကုန်လုပ်ချလိုက်လို့ရတယ်အဲ့လိုမျိုးပဲပေးနာမရှိ Detecting your source is a big software. Convenience and surveillance. For me, for example, I really Anyone to spy on anyone else. ဆိုတော့ဒီဟာတွေကနေဘယ်လိုကာကွယ်မလဲပေါ့နော် It begs the question, can people, for example journalists, ever go dark? Is that even possible now with these new advancements? How do we go black? So အကယ် journalist တယောက်အနေနဲ့တကယ် secure ဖြစ်ချင်တယ်ဒီလိုထောက်လှမ်းရေး device တွေထောက်လှမ်းရေးပစ္စည်းတွေကနေကာကွယ်ထားခြင်းတယ်ဆိုဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုဖုန်းကိုသုံးရမလဲဒါအခု Snowden ကိုမေးတာပေါ့နော် So going black is a pretty big ask. For me, for example, I အကယ်ဒါတဲ့ဒီလို secure ရှိတေချာလုံးဝပေါ့နော်ထောက်လှမ်းလို့မရအောင်သုံးမယ်ဆိုရင်တော့ဒါလွယ်တဲ့ကိစ္စမဟုတ်ဘူးပေါ့နော် Snowden ပြောတာ really know what I'm doing. Yeah. But if the NSA wants to pop my box, you know, they're totally going to do it. But if you know you're actively under threat, if you know your phone has been hacked, these are ways that you can အကယ်၍ဒါဟိုပေါ့နော်ကိုကဒီဖုန်းကို ensure that your phone works for you rather than working for somebody else. အကယ်ဖုန်းကို hack ခံနေရပြီဒါမှမဟုတ်ကိုက hack ခံနိုင်ခြေရှိတယ်ကိုတယောက်ယောက်ကအမြဲထောက်လှမ်းနိုင်ခြေရှိတယ်ဆိုရင်နော်အခု तू ပြောသလိုမျိုးကျွန်တော်တို့ဖုန်းကိုသုံးရမယ်တဲ့အခု तू ပြောပြမယ်ပေါ့နော် You might have bought the phone, but whoever hacked it, they're the one who owns it. အကယ်ကိုဝယ်ဖုန်းဝယ်တာတော့ကိုပဲကိုသုံးဖို့အတွက်ပဲဝယ်တာဒါပေမဲ့တယောက်ယောက်ကကိုဖုန်း hack လုပ်ထားတယ် spyware ထည့်ထားတယ်ဆိုသူကလည်းကိုဖုန်းပိုင်တယ်လို့ပဲဖြစ်နေမှာတဲ့ဒါ Snowden ပြောတာပေါ့နော် That's because third parties can actually turn on your phone's microphones and cameras without you knowing it. Any device that's on here, you can operate independently. So it's true you can get into the phone and turn the camera off. Yeah, absolutely. ဆိုတော့ဒီမှာ तू ကအခုဖုန်းဆိုတာပစ္စည်းတွေတစ်ခုပြီးတစ်ခုပေါင်းဆက်ထားတာပေါ့နော်အဲ့မှာ तू အခုမလိုတဲ့ပစ္စည်းတွေနောက်ဟိုကိုဖုန်းဟိုထောင်လန်းနိုင်မဲ့ပစ္စည်းတွေကို तू ထုတ်မယ်ပေါ့နော် You would turn this guy on and you'll just heat that guy until the solder's molten. I'm going to be detaching the ribbon cables that are connecting the camera
ဆိုတော့အခုဖုန်းမှာကင်မရာကိုဖြုတ်နေဖုန်းမှာကင်မရာကိုသူဖြုတ်နေပြီ You'll be able to just pull it off like that. So this is the camera. What's that? This is the other camera. You got two cameras in your phone. You got your front. ဒါဆိုသူအခုစတုံးတဲ့ပုံစံဖုန်းကိုဖွင့်လိုက်တယ်ဖုန်းမတုံးနဲ့ဖွင့်ပြီးတော့ဖုန်းမှာရှိတဲ့ကင်မရာနှစ်ခုလုံးပေါ့နော် selfie ကင်မရာရောအနောက်က back camera ကိုသူဖြုတ်ပလိုက်တယ် Facing camera for sort of the selfies. And you got your rear facing camera. I think this one has a multi-microphone array, which is going to be this guy, and this guy. But if you take out... So, the microphone array, microphone is the cool. The microphone is the record of the have, mic, phone name about mic over to pure. So, phone name about mic or pure. Microphones. Then, how do you use it as a phone? You would add... So, the material made a phone name about a microphone on pure like that. When phone below tone on the camera, let pure like before, mic will let pure like be so. Your own external microphone, for example, the iPod type earbuds that have the mic integrated on the lanyard. Is there a way you can... To a phone below pure less will be pure Snowden pure phone pure candy phone ladder so bad phone ladder chain go on Najana pure Najata pure phone pure me being a Naja pure like but do my go phone and mine go anama at Daniel Townland no mayado to a loop your gen. Tell if your phone's been hacked? Perhaps the most... So I gave it a go to yoga hack look and they are a hack look tabby go phone hack look tabby go T9 Neelan Sheila that's no down made up on the end. Terrifying thing is if your phone had been hacked you would never know. Okay, a go phone hack look and Lucian below my Matina. Well, no, that's no damn shade. And as Vice News, she said what's the video who allow Shibi, no? Not such how many allow Shibi, so okay, Dima bed the video reaction on Pian Same Piala, Leo a song like Bame. Dima now buying the video, Dima original video, let's say Chilo Yarebono. A Dika or Piogena, that's Snowden Dima the video, Male, Latri Piarebono. Latri Piares are the Bono Ba or Palomio Lonyon general phone tone, Palomio Lonyon Tomale, Bari Pianine, okay, spyware head, Alucian, Bari Piamale, spyware head and go for a wait and long completely change of 9 ever no aro adi spyware ina patta bi tari tha bo akuna pyo lo di lo myo coach yo attachment ni ba lai la yin so pi lo mati de ha le so sum mat nei na ai sun hnai lai lo shin spyware auto win wa la de ba phit nai na akuna pyo lo ba spyware ma ma the be le so ro di ho ba spyware ma ma the be le una MC capture ro ba ro allo ha myo de ne le ko phone twat de data de ko phone twa de SMS de ba de ko capture လုပ်နိုင်တယ် sniff လုပ်နိုင်တယ်ပေါ့နော်ဆိုတော့ဒါတွေကပြန်ပြောမယ်ဆိုရင်တော့အကယ်ကိုက security ဘိုင်းကိုအရန်အလေးထားတယ်ကိုက journalist တယောက်ဒါမှမဟုတ်ကိုကအရေးကြီးတယ်ဟိုဘယ်လိုပြောမလဲကို data တွေကအရန် confidential ဖြစ်တယ်ဆိုရင်တော့အခုနလို Snowden ပြောလို့ extreme condition တွေပေါ့နော်အခုန mic ဖြုတ်ပြီးသုံးတာတို့ camera တွေဖြုတ်ပြီးသုံးတာတို့အဲ့လိုမျိုးသုံးတင်တယ်ဒါမှမဟုတ် mic တို့ camera တို့ဟိုအခုနထားပါ camera တွေပိုင်းမပါတဲ့ဖုန်းမျိုးသုံးတာတို့ဝယ်ပြီးသုံးတာတို့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလောက်အထီကိုပြင်းပြင်းထန်ထန်လုံးမှာပဲကိုက secure ဖြစ်မှာပေါ့နော်ဆိုတော့ဒီလိုမျိုးနည်းပညာတွေရှိတယ်ကိုဒီလိုမျိုးဖြစ်သွားနိုင်တယ်ဆိုတော့အတိကိုပဲကျွန်တော်မျှဝေတာပေါ့နော်တခြားကတော့ဟိုကိုဖာနေကိုစဉ်းစားပါနော်ကိုဘယ်လိုမျိုးတွေသုံးမလဲနော်ကျွန်တော်တခြားဗီဒီယိုတွေလည်းရှိတယ်ဟိုတခြားဘယ်လို security ရှိဘယ်လိုမျိုး step တွေနဲ့ဘယ်လိုမျိုးနည်းလမ်းတွေနဲ့ဘာတွေကိုကွာကြမလဲပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုလည်းတစ်ချက်ကြည့်ကြည့်ပေါ့နော်နောက် Snowden နဲ့ပတ်သက်ပြီးလည်းကျွန်တော်ဗီဒီယိုလုပ်ထားတာရှိတယ်သူစာအုပ်တွေပါတယ်ကိုကျွန်တော် review လုပ်ထားတာရှိတယ် Snowden နဲ့ပတ်သက်ပြီးသိချင်ရင်လည်းအဲ့ဒီဗီဒီယိုလေးကြည့်ကြည့်ပေါ့နော်ဆိုတော့အဲ့ဒါဆိုအခုနိုင်ခွက်လောက်လည်းပြည့်တော့မယ်ဆိုတော့ okay ကျွန်တော်ဒီဗီဒီယိုဒီမှာပဲအဆုံးသတ်ပါတယ်ဟိုထပ်သိချင်တာရှိရင်တော့ကျွန်တော်ထပ်ပြီး Messenger တွေ CB တွေ comment တွေကနေမေးပေါ့ဗျာအားလုံးကျေးဇူးတင်ပါတယ်